အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေ2023ခုနှစ်မှာအဆရာရာရာအစီအမံချုံးမွေးကြပါစေလို့ဥစွာပါရမဆုမွန်ကောင်းတောင်းပေးလိုက်ပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့စနေသားသမီးများအတွက်2023ခုနှစ်တနင်္လာဆောင်းရံရှောင်းရံဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းတင်က channel ကိုSubscribe မနေရသေးဘူးဆိုရင် Subscribe နေပြီးအားပေးသွားကြပါနောက်တစ်မြောက်ဟောဆရာများကိုအမြဲတမ်းစင်နိုင်ရန်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတောင်းဝန်နဲ့မြင်အောင်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျွန်တော်ရဲ့ channel ကနေဘေးရင်ဟောဆရာများကိုအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ like and share လေးနဲ့လုပ်ပေးခဲ့ကြပါလို့ဥစွာပထမတောင်းဆိုလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့စနေသားသမီးများအတွက်တနစ်စာဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုတကားဇလန်နာစင်ရမှာကတော့စနေသားသမီးများအတွက်2023ခုနှစ်အတွက်တနစ်စာဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဇလန်နာစင်ပြီးသွားကြပါအောင်ခင်ဗျာအခုဆက်လက်ပြီးတော့2023တနစ်တာမှာစနေသားသမီးများအတွက်လာမယ့်နှစ်တနစ်တာမှာစနေသားသမီးတွေရဲ့ရင်ထဲမှာလူမျိုးမှုအစင်တန်းမြင်မအောင်ဥစားပစ္စည်းတွေနဲ့ပတ်သက်ပြီးကြကြနနစူးစောင်းမိအောင်မကုန်တင်တာမကုန်အောင်ကက်စီနိုမဲ့ချိုချမ်းမဲ့ထရီတာမဲ့စူးစောင်းနေဆိုတော့အကြောင်းအရာတွေကိုလာမဲ့နှစ်တော့ငါလွတ်ဖြစ်အောင်လုပ်မယ်ဆိုတော့အားခဲတာမျိုးစဉ်းစားမိတာမျိုးတွေဖြစ်တတ်ပါတယ်လာမဲ့နှစ်တစ်နှစ်တာမှာမျောလင့်တောက်တာရည်မှန်းချက်ကပါလဲခကြီးတွေကွာမယ်မရောက်ဘူးတဲ့နေရာတွေအဲ့တော့အောင်မြင်လို့အဲ့ဒီနေရာမှာတွားပြီးစီးပွားရမယ်အလုပ်တွေစူးစမ်းပြီးတော့လုပ်မယ်ပြီးတဲ့အခါမှာကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်ရှိတဲ့နေရာမှာတခါပြန်လာပြီးတော့အကောင့်တွေဖော်မယ်ဆိုတော့အကြောင်းအရာတွေကိုလာမယ့်နှစ်မှာလောက်ကန်ရတာစဉ်းစားတာအားခဲတာတာဆူတာမျိုးတွေနဲ့အချိန်ကုန်သွားတတ်တယ်နော်ဖြစ်တတ်တယ်ပေါ့အခုမမျော်လင့်မဲနဲ့လာမယ့်တစ်နှစ်တာမှာဘယ်လိုဟာမိုးကြုံလဲဆိုလို့ရှင်လူတွေကကိုယ့်ကိုချုပ်ချယ်တာအပြစ်ပြောတာအဲ့တော့စကားလုံးတွေနဲ့ပတ်သက်ပြီးကိုယ့်ကိုရုံးမထွက်နိုင်အောင်ချီညောင်တာအဲ့ဒါလိုဟာမိုးတွေဖြစ်တတ်တယ်လာမယ့်နှစ်တစ်နှစ်တာမှာအကြံဉာဏ်တွေကောင်းပါလျက်နဲ့ကိုယ်ကလုတ်ပိုင်ခွင့်နေညော့နေတာလုတ်ပိုင်ခွင့်နေမရတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ကိုကကြကြနနစဉ်းစားမယ်ကိုရဲ့ကောင်းသောအတွေးခေါ်တွေကိုထုတ်နိုင်အောင်ကြိုးစားမယ်လာမယ့်နှစ်မှာပေါ့နော်ကဲစိတ်ညစ်စရာနေနဲ့လာမယ့်နှစ်မှာဘာတွေဖြစ်တတ်တယ်လဲဆိုလို့ရှင်တော့တောင်းဝင်းခြင်းကြောင့်အိန္ဒိနာခြင်းကြောင့်ကိုရဲ့လုတ်ပေါ်ကိုင်းတဲ့ကြောင့်ကိုကူညီခဲ့တဲ့သူတွေကြောင့်အဲ့လိုဟာမိုးတွေကြောင့်ကိုယ်မှာစိတ်တော့ကရောက်ရတာမျိုးစိတ်ညစ်စရာတွေဖြစ်တတ်တယ်ကိုယ်ကြောင့်တော့မဟုတ်ဘူးတစ်ဖက်လူကြောင့်ကိုယ်မှာရောပြီးစိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်သူတို့ကြောင့်ကိုယ်မှာနာမည်ကိုယ်စားလေးညှိုးလို့ညှိုးနှွမ်းတာသူတို့ကြောင့်အောင်မြင်သင့်တယ်လို့မအောင်မြင်တာအဲ့လိုဟာမျိုးတွေအတွက်စိတ်ဆင်းရဲစရာမျိုးတွေဖြစ်တတ်ပါတယ်ငယ်ရွယ်တဲ့စနေသားသမီးများဖို့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအလိမ်ညာတွေခံရတတ်တယ်ဒါပေမဲ့ဘဝမှာသူမတူအောင်အောင်မြင်မှုကြီးကြီးမားမားငယ်ရွယ်ငယ်ငယ်ရွယ်ရွယ်နဲ့လမ်းစာတွေပွင့်လန်းတာမျိုးအကြံဉာဏ်ကောင်းတွေရရှိတာမျိုးနောက်မဆုံးသောဇွဲလုံးကဝရိယနဲ့ကြိုးစားရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့လာမယ့်နှစ်မှာအတက်ပညာပိုင်းနဲ့ပတ်သက်လို့ကတော့ကိုယ်ပိုင်စီးပွားရေးလုပ်ခြင်းတဲ့သူတွေအတက်ပညာတစ်ခုခုသင်ယူခြင်းတဲ့သူတွေအဲ့လိုဟာမှုတွေအတွက်ကတော့အင်မတန်ကောင်းပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်လို့လို့ကတော့လာမယ့်နှစ်မှာစနေသားသမီးတွေဟုတ်နည်းနည်းလေးကံခေရာမျိုးကြုံတွေ့ရတတ်တယ်ပညာရေးကိုစိတ်ဝင်စားပဲနဲ့စီးပွားရေးဘက်ကိုစိတ်ဝင်စားတာမျိုးမိမိဝါသနာပါသောအရာတွေကိုပဲဒီဇိုင်းမှန်မှန်လုပ်နိုင်ခြင်းနဲ့စိတ်ဆန္ဒတွေဖြစ်တာဖြစ်ပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ပြန်ပြောပြမယ်လိညာချင်းတွေခံတတ်တယ်နော်ကဲအင်းအောင်ရှင်လေးဆွေများအနေနဲ့ကတော့လာမယ့်နှစ်မှာတုံးတဲ့သူခက်ရန်တော်သားသေးဖြစ်တာနောက်ပြီးတော့ယံအန္တရာယ်တွေကြီးကြီးမားမားတွေကြုံတွေ့ရတာငြိမ်းချမ်းမှုမရှိတာအဆိုးပေါ်အဆိုးဆင့်အပူပေါ်အပူဆင့်တာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒီအတွက်ကတော့ခလေးတငယ်တွေကိုပျော်ရွှင်အောင်ကိုယ့်ဘက်ကတတ်နိုင်သမျှတတ်နိုင်တဲ့ဘက်ကနေပြီးတော့လုတ်ကင်ပေးဖို့အရေးကြီးပါတယ်အဲ့လိုခလေးတငယ်တွေပျော်ရွှင်ရင်ကိုယ့်အတွက်လည်းနမိတ်ကောင်းတာပေါ့ခလေးတွေပျော်ရွှင်နေတာတွေ့ရင်ကိုယ့်အတွက်လည်းလက်ပွင့်တာပေါ့ကံကောင်းတာပေါ့အဲ့တော့ခလေးတွေကိုစိတ်ညစ်အောင်စတာမျိုးမလုပ်ပါဘူးခလေးတွေကိုငူအောင်စိတ်နောက်ရှက်ဖြစ်အောင်ကြောက်အောင်လန့်အောင်လှုပ်တတ်တဲ့သူမျိုးတွေဒီဘဝတသက်တာအတွက်စင်ရင်နွမ်းမလို့ကံခေတာမျိုးတွေဖြစ်တတ်တယ်လူမုံမြတ်တတ်ပါတယ်ခလေးတငယ်တွေကိုပြောအောင်ချစ်အောင်ခလေးတွေကိုချော့မြူတတ်တဲ့သူတွေကဘယ်နေရာတော့ကစမ်းပွင့်တယ်လူချစ်လူကင်ပေါ်များတယ်
အင်္ဂရေဒုက္ခဘယ်တော့မှမကြုံဘူးတဲ့အပြင်ကိုသူတို့ရဲ့ဘဝမှာကံကောင်းတာမျိုးတွေတော်တော်များများတွေ့ရပါတယ်เนาะအဲ့တော့ဒါကတော့ဒီဥစ္စာတော့ဒါရေရရာနဲ့မဆိုင်ဘူးပေါ့เนาะကိုယ့်ရဲ့အပြုမှုငါကလေးတွေကို၆ဒလားလှန့်ဒလားကလေးတွေကိုကြိုက်ဒလားချိန်ဆဲဒလားကလေးတွေကိုဘယ်လိုမှဟာမျိုးလုပ်တယ်လဲစုံမတာနဲ့တူဒလားကလေးတွေကိုနိုင်နေစင်းနေလောက်တာနဲ့တူဒလားအဲ့ဒါလိုဟာမျိုးကိုယ့်ကိုယ်ကိုပြန်လဲဝေးပါမှားနေချက်ချင်းပြင်ကိုယ့်ကိုယ်ကိုလည်းအာမနာနဲ့เนาะကဲလာမယ့်နှစ်လိုနှစ်မျိုးမှာစနေသားသမီးတွေအတွက်အကျိုးပေးသောထီကနန်းများလာမယ့်နှစ်တစ်နှစ်တာလုံးမှာအယူတွေရဲ့စကားအယူတွေရဲ့အတိတ်အမိတ်ကိုကောက်ချင်းအပြင်ကိုယ့်အတွက်အကျိုးပေးသောကနန်းဖြစ်သွားပါလိမ့်မယ်ညံလာတွေပြည်ပြပြီးကောင်းကျိုးချမ်းသာရရှိဖို့လာမယ့်နှစ်တစ်နှစ်တာလုံးမှာတော့ငားများများလှုပ်ပေးပါပေးမဲ့တရားများများလှုပ်ပေးခြင်းအားဖြင့်ကိုယ့်အတွက်အငင်းခက်တွေလည်းအားလုံးပြေပြောင်းမယ်။ကောင်းကျိုးချမ်းသာဖြာဖြာလည်းရရှိပါလိမ့်မယ်လို့ပြောရင်ကျွန်တော်ကျော်စိန်ဖန်ရဲ့2023ခုနှစ်တနှစ်တာကာလပတ်လုံးအတွက်ခုနှစ်သားမှုတို့အတွက်ဟောပြောမှုဒီမှာပဲညီကုန်းချုပ်ပါပြီ။ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992553803358ပါပဲ။ပေးတင်ဟောပြောခြင်းကတော့နေ့လယ်7:00ရနေ့ညနေ3:00ပြည့်မှဖြစ်ပါပဲ။ကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုစိတ်မြဲပါစေ။ကြာရောက်မဲ့ပေးစုရန်သူအလည်းစုစိတ်မြဲစရာပူပင်တော့ကဒီမှာလဲကင်းဝေးပြီးတော့အသက်ရှူတိုင်းရှူတိုင်းလက်လာပါရှင်လမ်းပါစေ။ဥစ္စာပစ္စည်းတိုးပါစေ။တစ်ချက်ပြုံးတိုင်းတစ်ခါလှပါစေနော်။သောသောများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဥပယမေကင်းစဉ်ဝေးငြိမ်းရကြပါစေ။ကြောက်တဲ့မကြောက်တဲ့နေရများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဥပယမေကင်းစဉ်ဝေးငြိမ်းရကြပါစေ။သုကြောလက်သုံးရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဥပယမေကင်းစဉ်ဝေးငြိမ်းရကြပါစေ။ခြေတော်လက်သုံးရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဥပယံမိခင်စဉ်ဝေးရင်းရကြပါစေ။သူချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေ။ဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေ။အကြောစီရတဲ့အမှုပြုမြဒါနာကုသိုလ်၊ဒီသာကုသိုလ်၊ဘာနာကုသိုလ်ပဋ္ဌာန်းဒီသာမြေကြီးရုပ်ဘဘောင်းများပုံစံတော်ကုသိုလ်တော်နေစဉ်များရေလူလာတော့ရေလူလာနာကုသိုလ်စေဖို့ပါပါ၎င်းမိုးရီချင်းမဆာရင်းနေခြင်းဒီပြုမြဒါနာကုသိုလ်၊ဒီသာကုသိုလ်၊ဘာနာကုသိုလ်အစရှိတော့ကုသိုလ်ကောင်းမှုတို့ဖြစ်ပါကအားကျွန်တော်ကျေးဇူးရှင်မင်းကြီးခင်မင်းပါခင်ဗျာဘာနာပါလို့ဘာနာပေါင်းဆံသဘောပေါက်တော့လည်းကောင်းဝဲလုံးသွားကြပြီတော့အဖွားတို့ရှင်ကြီးပါဦးနေမြေတော်ကြီးပါလကောင်ကျွန်တော်ပြပြနေမှာဆင်းရဲတော်မြင်ရလကောင်ကျွန်တော်ကိုခွန်တော်ကိုစားနေမြင်ရလကောင်ကျွန်တော်အင်းသားဆုံးမြင်ရလကောင်ကျွန်တော်ဆန်သာတန်းသားမြင်ရလကောင်အထွေ38မြင်ပင်38မြင်စတော်လေးရလကောင်မြင်ရလကောင်မကျွတ်မလို့ဆိုတော့နှစ်ဗိတာမြင်ဖို့ဦးပေါင်းတော်ကောင်မိသားဖသနာပေါင်းတော်ကောင်လကောင်ပူဆောင်နေအင်းဆောင်နေချမ်းဆောင်နေလမ်းဆောင်နေရပွားဆောင်နေရွာဆောင်နေမြို့ဆောင်နေတောဆောင်နေတောဆောင်နေရုပ်ဆောင်နေဘုံဆောင်နေအခါသနဲ့အခါကြီးတော်မြန်မာနေကွာသာနာကိုဆောင်နေလက်ရှိတော်ငါဆောင်နေမြေလေးပါလကောင်နဲ့တို့တင်းဂျာမီရလကောင်ငယ်စင်မမြရလကောင်လူသိပြရှင်မြရလကောင်အဘဘုရားဘဘုရားကိုကျေးဇူးတော်ဆုံးပြရပါဆရာကြီးဆရာပြုဆရာပွင့်အစကြီးတော်ထောက်ဖို့ကိုယ်စံပေါင်းတော်၎င်းအမေဇဝိမေတော်မိနကိုင်းမေတော်မျိုးဘဝမေတော်အမေမေတော်စရှိတော်မေတော်ပေါင်းတော်၎င်းဒီပေါင်းတော်၎င်းတိုက်ရဖို့တော့တိုက်ရမေတော်ပေါင်းတော်တန်နေရှင်ဒီပေါင်းတော်၎င်းရောတော်ရင်းမျိုးတော်ရှင်နေပိုင်ရှင်ကိုယ်ပိုင်ရှင်ပေါင်းတော်၎င်းသူပြေကျွန်တော်တို့မိတိထာရဖို့တော်ဝေဆောက်ရကိုယ်ပိုင်ရှင်ရ၎င်းပြီးဖောင်းတော်နဲ့မိနေကြတော်ဘုံမြတ်ပေါင်းရုပ်ရှင်နဲ့ပေါင်းတော်၎င်းအဲကျွန်တော်တို့ကတော့တော်တော်များများရအများကိုလိုပေးလို့ပါဤတော်လုံးမလားခေါ်ပြကြပါခင်ဗျာဒီလိုကြီးရမြေပုံညာကိုကြီးသားမြေကောင်းမြေမူတော်မှာကကြီးသားချင်းရဲ့ရှင်ဝင်းကြီးနဲ့ဖခင်တို့ဟာကြားကြပါစေအမြတ်ဝေးဤမသူနေစာဤမရောက်ကိုဆောင်းတာပြီလေကိုဆောင်းတယ်လည်းမလက်စီရပြေငှားဤမိတ္တာဆွေကြဆရာသမားဘုရားကစားယမစားဒီဝရက္ခအိန္ဒဘုံမှာဒီဒီဝဝဇာတရားအာဂါသာဆုပုံမဆုရုပ်ကဲဆုနဲ့အထုမဤအမြတ်ပုံညာကုသလကိုကြားကြပါစေအမြတ်ဝေးဤသဗ္ဗေသသာသတဝါဟုနန္ဒလောကအနန္ဒပင်ပပြစင်္ဃသတဝါသာဘုံဘဝနေဝိညာဏတိတိတိရှိခုနပါများစွာလုံးစုံဘုံသုံးသတိပြေအမြတ်ဝေးနေရကိုအမြတ်ကုလိုပြေလိုဤသောကုသလဤပုံညကိုအမြားကြသည်ဖြစ်စေသောဝသုံတရေမိဘနုတိလာထုရသည်မူဒီစေသောဘာလုံးကြရမြအမြားအမြားအမြားယူတော်မူကြပါကုန်တော်သာဓုသာဓုသာဓုဘာလုံးကြရမြအမြားအမြားအမြားယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြားကြသည်ဖြစ်အားလုံးကိုစိတ်နှပါကြပါကြချမ်းသာကြဖြစ်ကြပါစေသောအန္တရာယ်ခတ်သိမ်းမေးခတ်သိမ်းခြင်းကြပါစေသောစိတ်တော်တိုင်းကိုပါလူရဆန္ဒပြည့်ဝနိုင်ကြပါစေသောHey!